မင်္ဂလာပါကျေးဇူးတော်ကြောင့်နဲ့တက္ကသိုလ်ရကြပြီနော်တက္ကပတ်တော်တူတူဖတ်ကြစို့ဖျားခင်ရဲ့နိုင်ငံတော်နှင့်ဖြောင့်မချင်းတရားကိုရှေးဦးစွာရှာကြလောနောက်မှထိုအရာများကိုထပ်၍ပြောတော်မူတတ်ယေရှုကငါ၏နိုင်ငံသည်ဤလောကနှင့်မဆက်ဆိုင်ငါ၏နိုင်ငံသည်ဤလောကနှင့်ဆက်ဆိုင်လျင်ငါသည်ယူရလူတို့လက်သို့မရောက်စေခြင်းငါငါ၏လူတို့သည်တိုက်လှမ်းကြလိမ့်မည်ယခုမူကားငါ၏နိုင်ငံသည်ဤဒေသအယက်နှင့်မဆက်ဆိုင်ငိုမိတ်တော်မူ၏အချိန်ပြည့်စုံပြီဖယားရခင်၏နိုင်ငံတော်တည်လို့နေပြီနောက်တရကြလောဧဝံဂေလိတရားကိုယုံကြည်ကြလောဟူသောဖယားရခင်၏နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောတော်မူ၏ဧဝံဂေလိတရားဆိုရကကောင်းသောတရင်ကောင်းသောတရင်မောရင်တရင်ကောင်းပေါ့နော်အဲ့ဒါကနိုင်ငံတော်အကြောင်းဖြစ်တယ်ယစီတိုင်းပြရှင်ကောင်းကြည့်ပေးပါစေ ကျေးဇူးများတင်နဲ့နောက်ပြန်တွေ့ကြဆုံးတော့ bye